အားလုံးမင်္ဂလာပါเนาะဒီနေ့ကျွန်တော်ကမိတ်ဆွေတို့တွေကိုဒီနေ့ရှယ်ယာဝင်သမားတွေအားလုံးပေါ့เนาะကျွန်တော်တို့ဒီဆက်ဆက်မောဆိုတဲ့စီးပွားရေးလုပ်တဲ့အခါမှာဘာတွေကြုံရမလဲဘယ်လိုမျိုးထားရမလဲဆိုတဲ့အကြောင်းအရာလေးတွေကျွန်တော်ပြောပြချင်တယ်အဲ့ဒါကတော့ကျွန်တော်တို့အချက်ကလေးခုနှစ်ချက်ပေါ့เนาะပထမနံပါတ်1ချက်အနေနဲ့ကကျွန်တော်တို့ဒီစီးပွားရေးတွေကိုဝင်ရောက်ပြီးတော့အလုပ်လုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့တေချာတာတစ်ခုတည်ကျွန်တော်တို့ပင်ပန်းမယ်နော်ကျွန်တော်တို့ပင်ပန်းမှာအတိအကျပဲဒီစီးပွားရေးထဲမှာဝင်လို့တဲ့အခါမှာပင်ပန်းမှုဒဏ်ကိုမခံနိုင်လို့မရဘာကြောင့်လဲဆိုတော့ကိုက3နှစ်မှ5နှစ်အတွင်းမှာချမ်းသာခြင်းနဲ့သူတယောက်ဖြစ်ချင်တာလေနော်အဲ့လိုချမ်းသာခြင်းနဲ့သူတယောက်ဖြစ်ချင်တာဆိုတဲ့အခါကျတော့ကျွန်တော်တို့ဥပမာပေါ့ဗျာနေစားမှာဆိုလို့ရှိရင်ကျွန်တော်တို့မနက်7နာရီကနေပြီးတော့ညနေ9နာရီလောက်ထိလှုပ်လှုပ်တယ်အာပင်ပန်းလာပြီးတော့ပင်ပန်းနဲ့3နှစ်5နှစ်လောက်လည်းမပြောင်းလဲခဲ့ဘူးအဲ့ဒီပင်ပန်းမှုဒဏ်လည်းကိုခံနိုင်ခဲ့တယ်ဒါပေမဲ့ဒီစီးပွားရေးလုပ်တဲ့အခါမှာဆိုရင်လည်းဒီတိုင်းပဲကျွန်တော်တို့ကနေစားနဲ့တွဲလုပ်နေတယ်ကိုယ့်ရဲ့လူမှုရေးစီးပွားရေးမိသားစုအရေးစသဖြင့်အပိုင်းကဏ္ဍတွေစာဝတ်နေရေးတွေရှိတဲ့အခါကျတော့ကျွန်တော်တို့နေစားနဲ့တွဲလုပ်တယ်ဆိုပါစို့ဒါဆိုရင်ကျွန်တော်တို့အားလက်တဲ့အချိန်တွေမှာပြန်ပြီးတော့ဒီစီးပွားရေးကိုအားရင်အားသလိုအလုပ်လုပ်ကြတယ်အားရင်အားသလိုအလုပ်လုပ်ကြတော့ကျွန်တော်တို့တည်ကြတာစိတ်ဖူးဆီးမှုဒဏ်လေးတွေရှိမယ်ပြည့်ပြည့်စုံအဆင်မပြေမှုလေးတွေရှိမယ်ခါလီမှာစိတ်ခတ်မတင်တာလေးတွေရှိမယ်ခါလီမှာကျွန်တော်တို့ညံ့နေပြီးတော့ဟိုဘယ်လိုပြောမလဲပင်ပန်းနွမ်းနယ်မှုတွေနေစားရလဲပြန်လာတာပင်ပန်းနဲ့ဒီစီးပွားရေးမှာလဲထပ်လုပ်တဲ့အခါမှာပင်ပန်းနွမ်းနယ်မှုဒဏ်လေးတွေပေါ့ဒါလေးတွေတော့ကျွန်တော်တို့ခံရမယ်ဘာဖြစ်လို့ခံရမှာလဲဆိုတော့ကျွန်တော်တို့ဘဝပြောင်းလဲခြင်းလို့အဲ့တော့ဘဝပြောင်းလဲခြင်းလို့ခံရတာဘဝမပြောင်းလဲခြင်းတော့ခံစရာမလိုဘူးဘာကြောင့်လဲခုကနေကိုဒီတိုင်းပဲသွားလို့ရတယ်အဲ့တော့ချိုးသူတွေကအဲ့လိုအပင်ပန်းခံနေခံနေဒါပေမဲ့အပင်ပန်းခံရင်လည်းအပင်ပန်းခံရဂျိုးလေးနဲ့အောင်လောက်ကြပါလို့နောက်ပြောမယ့်အချက်ကလေးတွေကိုနော်အဲ့တော့အပင်ပန်းခံရမယ်ဒီစီးပွားရေးမှာလောက်တဲ့အခါမှာပင်ပန်းမယ်နော်ပင်ပန်းမယ်ခန္ဓာကိုယ်ပင်ပန်းမယ်စိတ်ပင်ပန်းမယ်လူပင်ပန်းမယ်နွမ်းနယ်မယ်ဒါမျိုးလေးတွေတော့ရှိတယ်ဒီပင်ပန်းမှုဒဏ်တွေကိုမိမိကခံနိုင်လားမခံနိုင်လားမိမိကိုမိမိစမ်းစစ်ပါမိမိဒီမခံနိုင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဘာလုပ်ရမလဲတေချာတာတစ်ခုဖြည်းဖြည်းနဲ့မမှန်လေးလုပ်သွားပေါ့နော်အဲ့တော့ဟိုပင်ပန်းမှုဒဏ်ကိုမခံနိုင်ဘူးလို့တော့လို့ချင်နေဆိုရင်တော့ကိုအပင်ပန်းခံတလောက်ပဲရမယ်ကိုလုပ်တလောက်ပဲပြန်ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အပင်ပန်းတော့ခံရမယ်ဒီစီးပွားရေးလုပ်တဲ့အခါမှာအဲ့လိုအပင်ပန်းခံတဲ့အခါမှာအပင်ပန်းခံရဂျိုးနဲ့အောင်ကျွန်တော်တို့ပင်ပန်းခံရဂျိုးနဲ့အောင်အချိန်တွေစီမံပြီးသွားဖို့လိုတယ်နံပါတ်1အချက်အချိန်တွေကိုကျွန်တော်တို့စီမံပြီးတော့တည်တည်ချာချာကျွန်တော်တို့ဘယ်ချိန်မှာပါလုပ်မယ်ဘယ်ချိန်မှာပါလုပ်မယ်ဘယ်ချိန်မှာငါပညာသင်မယ်ဘယ်ချိန်မှာမိတ်ဆက်ရှာမယ်ဘယ်ချိန်မှာဘယ်လိုလုပ်မယ်ဆိုတဲ့ကျွန်တော်တို့အချိန်စီမံပြီးတော့သွားဖို့လိုတယ်အချိန်စီမံမှုလေးတွေရှိဖို့လိုတယ်မရှိဘူးဆိုရင်ကျွန်တော်တို့အဆင်ပြေမှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့အချိန်လေးတွေစီမံကြပါမနက်ဆိုငါဗန္ဒနာရီထားမယ်ဘယ်ချိန်မှာပါလုပ်မယ်နေ့ရက်စဉ်ပေါ့ငါပါလုပ်မယ်ပါလုပ်မယ်ပါလုပ်မယ်ကျွန်တော်တို့နေ့စဉ်ပလန်လေးတွေချရတယ်အဲ့တော့ကျွန်တော်တို့အချိန်စီမံမှုရှိဖို့လိုတဲ့အပြင်ကိုဒါအချိန်စီမံတဲ့အခါမှာပေါ့ကျွန်တော်တို့တွေကကိုကအချိန်စီမံလိုက်ပြီဆိုပင်ပန်းခဲ့တဲ့တန်တွေကနေ့စာတော့ကလည်းပင်ပန်းတယ်အချိန်စီမံပြီးအလုပ်လုပ်တဲ့အခါမှာဘောင်တစ်ခုထဲမှာထားထားသလိုပဲဒီဘောင်ကြီးဒီဘောင်ရဲ့အပြင်ပကိုလွတ်ထွက်သွားလို့မရအောင်ဥပမာဒီချိန်မှာစာချက်မယ်ဆိုဒီချိန်မှာစာချက်တာပေါ့နော်အဲဒီချိန်မှာထမင်းစားမယ်ဆိုဒီချိန်မှာထမင်းစားတာအဲ့တော့ဘောင်ကြီးတစ်ခုကန့်သက်ထားလိုက်သလိုပဲအဲ့ဒီဘောင်ကြီးအတွင်းမှာကျွန်တော်တို့ကအောင်မြင်ချင်တဲ့သူတွေကအတိုင်းအတာတစ်ခုထိနော်အတိုင်းအတာတစ်ခုထိကျွန်တော်တို့အလုပ်လုပ်ကြရတယ်ဒါတော့ကြောင့်မလို့ကျွန်တော်တို့နံပါတ်1အချက်အနေနဲ့ကျွန်တော်တို့အချိန်စီမံပါနော်ဘယ်ရက်မှပါလုံးမယ်ဘယ်ရက်မှပါလုံးမယ်ဆိုတဲ့အရာအဲ့လိုအချိန်စီမံပြီးပြီးဆိုရင်ကျွန်တော်တို့နံပါတ်3အချက်အနေနဲ့ကျွန်တော်တို့ကနေ့စဉ်ရည်မှန်းချက်တွေကိုကျွန်တော်တို့ချပါနေ့စဉ်အဆက်မပြတ်ကျွန်တော်တို့ရည်မှန်းချက်တွေချရမယ်မနေ့ပြန်ကြရင်ငါမက်ဆက်ဆွမ်းဆိုင်ဘယ်နှစ်ယောက်လောက်ငါ Telegram ထဲကိုရအောင်သွင်းပါလဲအော်တပတ်ခါကျရင်ငါ Telegram ထဲကိုဘယ်နှစ်ယောက်လောက်ရအောင်သွင်းပါလဲနော်အော်ငါဒီလအတွင်းမှာငါဘာယာဒူးရအောင်လုပ်ပါလဲငါဒီတစ်ပတ်အတွင်းမှာငါအသင်းဝင်ဘယ်နှစ်ယောက်လောက်ရအောင်ကြိုးစားမှလဲဒီတစ်ပတ်အတွင်းမှာငါ
ဘယ်ခေါင်းဆောင်ဘယ်လီဒါတွေနဲ့ငါစကားလေးတွေတွားပြောမှလဲเนาะကျွန်တော်တို့ဘာဖြစ်လဲနေ့စဉ်ရီမန်းချက်လေးတွေခြားပါအဲ့ဒီသေးမွားတဲ့နေ့စဉ်ရီမန်းချက်ကလေးတွေကကြီးမားတဲ့ရလက်တွေကိုဖြစ်ပေါ်စီမှာဖြစ်တယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့နေ့စဉ်ရီမန်းချက်လေးတွေကိုကျွန်တော်တို့ခြားဖို့လိုတယ်နေ့စဉ်ရီမန်းချက်လေးတွေခြားပြီးတော့ကျွန်တော်တို့အလုပ်လုပ်ဖို့လိုတယ်အဲဒီလိုနေ့စဉ်ရီမန်းချက်တွေချပြီးပြီးဆိုရင်ကျွန်တော်တို့အနေနဲ့နော်နံပါတ်3အချက်နံပါတ်3အချက်နေနဲ့ဆိုရင်ကျွန်တော်တို့အမြဲတမ်းကျွန်တော်တို့တက်တက်ကြွကြွနေရမှာတက်တက်ကြွကြွမရှိဘူးကိုကိုတိုင်ကအမြဲတမ်းလို့စိတ်ညစ်နေတယ်စိတ်အားငယ်နေတယ်မင်းမိုင်နေတယ်ဟုတ်လားကိုတော့ကားနေတယ်ကိုဗျာပါရတွေဟိုတက်ရှိပြီးတော့ပေါ့နော်အမြဲတမ်းစိတ်ညစ်နေတဲ့သူတယောက်ဖြစ်နေမှာဆိုရင်ကျွန်တော်တို့ကိုယ်တိုင်ကစိတ်ညစ်မှုတွေကိုထွေးပိုက်ခံတာဖြစ်တဲ့အခါကျွန်တော်တို့ရဲ့ရှိမှာစိတ်ညစ်မှုတွေပဲရှိတယ်။အဲ့တော့အဲ့ဒီစိတ်ညစ်မှုတွေကိုမထွေးပိုက်ထားနဲ့ဒီအတွေးတွေကျွန်တော်တို့စိတ်ညစ်မှုဒဏ်တွေမတွေးကျွန်တော်တို့မတွေးမင်းစင်နဲ့စိတ်ညစ်စရာအမြဲတမ်းကိုက motivation ပြည့်နေတဲ့သူတယောက်ဖြစ်ရမယ်။အမြဲတမ်း active ဖြစ်နေတဲ့သူတယောက်ဖြစ်ကြမယ်။အမြဲတမ်းစိတ်ရခန္ဓာချက်ကလည်းဘာဖြစ်လဲ active ဖြစ်နေမယ်။အမြဲတမ်းခန္ဓာကိုယ်ကလည်း active ဖြစ်နေမယ်။မစိတ်တက်ကလည်းအမြဲတမ်းတက်ကြွနေမယ်ခန္ဓာကိုယ်ကလည်းအမြဲတမ်းတက်ကြွနေမယ်ဒါဆိုရင်ကျွန်တော်တို့သိကြတာဒီလုပ်ငန်းလေးတွေပို့ပြီးတော့ထိရောက်လာနိုင်မယ်ကျွန်တော်တို့လူတယောက်ကိုကြည့်လိုက်ရင်အခုဒါဝင်လာကြတဲ့သူများကိုကြည့်လိုက်ရင် executive တာဖွင့်တာတက်ကြွမှုတွေအရန်နှဲတယ်အာလူတိုင်းကိုကြည့်လိုက်ရင်မျက်နှာလေးတွေညှို့မှိုင်းဘာဖြစ်လို့ညှို့မှိုင်းနေတာလဲမီးတော့သူတို့စိတ်ကြောင့်ဖြစ်တာလူတူကလောက်တူလောက်တဲ့အခါမှာဘယ်အရာမှအဆင်ပြေမှုဆိုတာအားလုံးတရားရခိုင်တော့မကြုံနိုင်ဘူးမရနိုင်ဘူးအဲ့တော့အခက်အခဲလေးတွေကြုံမယ်ဒါကိုကိုကလက်တင်ခံရမယ်ကိုလောက်ဆရာရှိတာလောက်ပြီးကိုလောက်တဲ့အခါမှာတက်တက်ကြွကြွလေးတော့လောက်ဖို့လိုတယ်စိတ်ပါလက်ပါနဲ့တက်တက်ကြွကြွလေးလောက်ဖို့လိုတယ်အဲ့တော့ကျွန်တော်တို့မှဖြစ်လေတက်တက်ကြွကြွရှိဖို့လိုတယ်နော်အေး update လုပ်မယ်ဟေးဆိုလို့ရှိရင်လည်းထိတ်ဆုံးက update တက်လုပ်တယ်ဟုတ်လားမိတ်ဆက်ပေးပါဟေးဆိုရင်လည်းထိတ်ဆုံးကမိတ်ဆက်ပေးတယ်ဂရုဝင်ရတော့မယ်ဟေးဆိုရင်လည်းဂရုထဲဝင်တယ်ဟေးစာရေးတာဗိုက်ရေးဆိုရင်လည်းစာအရှိဆုံးကရေးတယ်ဒီလိုပုံစံမျိုးပေါ့အမြဲတမ်းတက်တက်ကြွကြွကျွန်တော်တို့ရှိဖို့လိုတယ်ပြီးပြီဆိုရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့အတွေးတွေကိုကျွန်တော်တို့စူးစီးထားရမယ်နံပါတ်4အချက်ကျွန်တော်တို့ရဲ့အတွေးတွေကဘယ်မှပြောင်းလဲလို့မရဘူးဆက်ဆက်မောဆိုတဲ့ဒီစီးပွားရေးထဲမှာကျွန်တော်တို့ကနှိမ့်ယုတ်ထားရမယ်အဲ့လိုနှိမ့်ယုတ်မှုမရှိဘူးဆက်ဆက်မောတော့လုံနေတယ်ရေးစားရတယ်ရေးစားဘက်ကိုစိတ်ပါသွားတယ်ဒေါင်လိုင်းနေနဲ့စကားမပြောတော့ဘူးရေးစားနဲ့ပဲကြွတ်ကြွတ်ပွတ်ပွတ်တွေလုပ်တယ်ဒါဆိုရင်စမပြေတော့ဘူးဟာလာအတွေးတွေပြန်လွင်ကုန်တာเนาะကျွန်တော်တို့အတွေးကဆက်ဆက်မောလဲမှာမရှိပဲねရေးစားရှိရောက်လိုက်အမေရှိရောက်လိုက်အဖေရှိရောက်လိုက်မိသားစုရှိရောက်လိုက်အဲ့တော့မိသားစုရှိကိုအတွေးတွေကလူတိုင်းရောက်တက်တယ်ဗျကျွန်တော်လည်းရောက်တက်တယ်ဒါပေမဲ့ကျွန်တော်တို့အလောက်ခဏမှာအလောက်ခဏဟာလာမိသားစုခဏမှာမိသားစုခဏကျွန်တော်တို့ခွဲခြားထားရမယ်ဟာလာအဲ့လိုမျိုးခွဲခြားပြီးတော့ကျွန်တော်တို့အလောက်လုံးမှသာလင်းလဲကျွန်တော်တို့ရလက်ကောင်းတွေကိုကျွန်တော်တို့ရလာမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့အတွေးလေးတွေကိုဆက်ဆက်မောလုံနေတဲ့သူများကဆက်ဆက်မောအတွက်အတွေးလေးတွေစစ်စီးပြီးတော့ကျွန်တော်တို့အလုံးလုံးမှသာလေဆက်ဆက်မောကပြန်ပေးတဲ့ရလက်တွေကိုကျွန်တော်တို့ရရှိလာမှာဖြစ်တယ်။နော်ဒါကြောင့်မလို့ပဲဖြစ်လေကျွန်တော်တို့နံပါတ်4အချက်အတွေးလေးစစ်စီးပြီးတော့အလုံးလုံးကြပါ။နံပါတ်5အချက်အနေနဲ့ကျွန်တော်တို့အလုပ်လုပ်တဲ့အခါမှာဒီစီးပွားရေးကလူအများနဲ့ကျွန်တော်တို့လုံကြရတာအဲ့လိုလူအများနဲ့လုံကြရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လူအများကိုလမ်းညွန်ပြသနိုင်တဲ့သူဖြစ်အောင်ကြိုးစားရမှာဖြစ်တယ်အဲ့လိုလူအများကိုကျွန်တော်တို့လမ်းညွန်ပြသတဲ့သူတယောက်ဖြစ်အောင်ကျွန်တော်တို့ကိုကျွန်တော်တို့အရေးချင်းတွေကိုတိုးမြှင့်ရမှာဖြစ်တယ်ကုမ္ပဏီအကြောင်းပစ္စည်းအကြောင်းပြောမတတ်ဘူးပြောတတ်အောင်ခြင်းမယ်ပလန်အကြောင်းပြောမတတ်ဘူးပြောတတ်အောင်ခြင်းမယ်ဒါဆိုရင်လူအများဝင်လာပြီဆိုကုမ္ပဏီအကြောင်းဘယ်လိုပြောရလဲပစ္စည်းအကြောင်းဘယ်လိုပြောရလဲကုမ္ပဏီကဘယ်လိုရှိတယ်ပလန်ကဘယ်လိုရှိတယ်ပစ္စည်းကဘယ်နှမျိုးရှိတယ်ဘယ်ပစ္စည်းတွေဘာသုံးရလဲเนาะဒါမျိုးလေးတွေကိုပြန်ပြီးဘာဖြစ်လဲလူအများကိုလမ်းပြသနိုင်တဲ့သူဖြစ်လာဟာဒါပြင်ကမှကျွန်တော်တို့ဘာကြောင့်အသင်းဝင်တင်တာလဲဘာကြောင့် share ဝင်တင်တာလဲဆိုတဲ့အရာတွေကိုကိုယ်တိုင်တည်အောင်လုပ်မယ်တက်အောင်လုပ်မယ်ဒါဆိုရင်ကိုကိုယ်တိုင်တည်လာပြီတက်လာပြီဆိုရင်ဝင်လာတဲ့သူများကိုလည်းလမ်းညွန်ပြသနိုင်တယ်ဟုတ်လား
ဟာကိုကိုတိုင်ပြီးရင်ဝင်ငွေရအောင်လုပ်မယ်ဒါဆိုကိုကိုတိုင်ဝင်ငွေရလာပြီဆိုဝင်ငွေလိုချင်တဲ့သူတွေကိုဝင်ငွေရအောင်ဘယ်လိုလုပ်ရမယ်ဆိုတော့ဝင်ငွေပလန်ပိုင်းနေနဲ့လောက်ရမယ်အပိုင်းတွေကိုပြန်လည်ခြားပြတတ်လာမယ်နော်ပြန်လည်ခြားပြတတ်လာမယ်ဒါကြောင့်မလို့ကျွန်တော်တို့ဘာဖြစ်လဲမိမိလမ်းညွန်ပြတာနိုင်တဲ့သူတူဖြစ်အောင်အကောင်းဆုံးမိမိရဲ့အရေးရှင်းနေမိမိမသိတဲ့အရာတွေမိမိမတတ်တဲ့အရာတွေမိမိမတော်တဲ့အရာတွေကိုတတ်အောင်သိအောင်တော်အောင်လှုပ်ချင်တဲ့စိတ်ဆန္ဒရှိပြီးတော့လှုပ်ချင်တဲ့စိတ်ဆန္ဒအလျောက်ကျွန်တော်တို့ကြိုးစားပြီးတော့လှုပ်ရမှာဖြစ်ပါတယ်တင်ရမှာဖြစ်ပါတယ်လှုပ်သွားရမှာဖြစ်ပါတယ်နော်အဲ့တော့အဲ့လိုမျိုးကျွန်တော်တို့လမ်းညွန်ပြသနိုင်တဲ့သူတူဖြစ်အောင်မလုပ်ရမလဲကျွန်တော်တို့သင်ယူရမယ်မသိတာတွေသိအောင်လုပ်ရမယ်တော်အောင်လုပ်ရမယ်တက်အောင်လုပ်ရမယ်အနံပါတ်6အချက်မမိတ်ဆက်တဲ့ခုနကနံပါတ်5မှာဆိုရင်မသိတာကိုသိအောင်လုပ်မယ်မင်းမဆက်တော့မင်းဆက်တော့လုပ်မယ်အသိဝင်များကိုရအောင်လုပ်မယ်ကြိုးစားမယ်အဲ့လိုမျိုးပေါ့ဟုတ်ပြီဒါဆိုကျွန်တော်တို့နံပါတ်6အချက်စကီးတွေကိုကျွန်တော်တို့ကတိထက်တိထက်ပို့ပြီးတိုးမြင့်အောင်ကျွန်တော်တို့ကြိုးစားရမယ်ခုနကလူအများကိုလမ်းညွန်ပြသနိုင်တဲ့သူဖြစ်အောင်ကိုကကြိုးစားတဲ့အခါမှာမသိတာတွေသင်ယူတယ်မတတ်တာတွေတတ်အောင်လုပ်တယ်မှန်နေအဲ့ဒါတွေကိုတတ်လာခဲ့ပြီးသိလာပြီဆိုရင်အဲ့ဒီနေရာမှာပဲရက်မနေပဲနဲ့အဲ့ဒီထပ်ပို့ပြီးတော့ကျွမ်းကျင်သူတယောက်ဖြစ်အောင်အဲ့ဒီထပ်ပို့ပြီးတော့ကျွန်တော်တို့အင်္ဂလိပ်စကားလုံးအရဆိုရင် professional ပေါ့နော် professional တူဖြစ်အောင်ကျွန်တော်တို့ကကြိုးစားရတော့မှာဖြစ်တယ်အဲ့တော့ကျွန်တော်ဒီတက်လာတဲ့အရာကိုဒီတက်ပို့ပြီးတော့ကျွန်တော်တို့အဲတိုးတက်အောင်ဒီတက်ဒီတိတာတဲ့အရာကိုဒီတက်ပို့ပြီးတိအောင်အဒီကျွန်တော်တို့လုံနိုင်တဲ့အရာကိုဒီတက်ပို့ပြီးတော့လုံနိုင်အောင်ကျွန်တော်တို့ကအကောင်းဆုံး skill တွေထပ်မြင့် level ထပ်မြင့်ဘာကြောင့်လဲဆိုတော့ခေါင်းဆောင်တရားလောက်တဲ့သူရဲ့အနောက်မှာဖွဲ့စည်းပါအဲ့ဒီသူတွေကနောက်မှာလိုက်လာကြမှာဖြစ်တယ်ဒီတော့ဒီထဲမှာနားထောင်နေကြတဲ့သူတွေက executive ဆိုပေမဲ့ခေါင်းဆောင်ဖြစ်အောင်ဝင်ငွေရအောင်ကြိုးစားနေကြတဲ့သူတွေဖြစ်မယ်ဒါဆိုရင်ကျွန်တော်တို့အဲ့ဒါလိုမျိုးကျွန်တော်တို့လုပ်ဖို့လိုတယ် skill တွေကိုမြင့်တင်ဖို့လိုတယ်နော်အဲ့လိုမျိုးချက်လက်တွေတည်ပြီး6ချက်များတွေကျွန်တော်တို့အားလုံးတည်ပြီးလိုက်လုပ်ပြီးဘယ်လောက်ပဲလုံလုံကျွန်တော်တို့အဲဘယ်လောက်ပဲတွီးတွီးဘယ်လောက်ပဲတိတိလက်တွေ့မပါတာကဘာမှရလက်ကိုမပေါ်ဆောင်အဲ့တော့ကျွန်တော်တို့နံပါတ်9အနေနဲ့ကလက်တွေ့ကျွန်တော်တို့လောက်ကမှာဖြစ်တယ်လက်တွေ့လောက်တဲ့အခါမှာများများကျွန်တော်တို့လောက်ကမှာဖြစ်တယ်များလောက်တဲ့သူကအတွေ့အကြုံကြာရှုံးမှုဟိုမှာအတွေ့အကြုံလို့ခေါ်တဲ့အရာကိုရလာမှာအတွေ့အကြုံထဲမှာကြာရှုံးမှုပါမယ်အောင်မြင်မှုပါမယ်စိတ်ညစ်မှုပါမယ်နော်စသဖြင့်အများကြီးပါအဲ့တော့အဲ့ဒီအတွေ့အကြုံများစွာကိုရရှိလာပြီးတော့သူဒီအကောင်းဆုံးရလက်တွေကိုကျွန်တော်တို့ရရှိလာတဲ့သူတို့ဖြစ်လာမှာဖြစ်တယ်ဒါကြောင့်မလို့မိတ်ဆွေတို့အားလုံးရေဒီနေ့ကျွန်တော်လာပြီးတော့ပြောပြပေးတာကတော့ဒါချက်ကလေး9ချက်ပေါ့နော်မိတ်ဆွေတို့အားလုံးသိအောင်ပါဒါကြောင့်မလို့အားလုံးပဲဒီနေ့အာကျွန်တော်တို့ဒါနှစ်တစ်ထဲကတလပိုင်းဝင်လာတဲ့ခါကျတော့ကျွန်တော်တို့တကြံကျွန်တော်တို့မြန်မာနှစ်တက်ရောက်လာတဲ့ခါကျတော့ကျွန်တော်တို့စိတ်တလူတင်နေပေါ့နော်အကောင်းဆုံးကြိုးစားကြပါလို့ပြောချင်တယ်အာပြီဆိုလို့ရှိရင်ကိုယ့်ကိုတွဲခေါ်ပေးနေတဲ့လီဒါခေါင်းဆောင်တွေကိုတန်ဖိုးထားပါပြီဆိုလို့ရှိရင်အကောင်းဆုံးနော်အာကိုယ့်ကိုနှုတ်အားဖြင့်ဖြစ်စေငွေအားဖြင့်ဖြစ်စေလူအားဖြင့်ဖြစ်စေဘယ်လိုပုံစံမျိုးနဲ့ပဲဖြစ်စေပေါ့ကုညီမှုလေးတွေရှိလာတဲ့ကိုကြီးရိုင်းမင်းပေးကြတဲ့သူများကိုလည်းတန်ဖိုးချထားကြပါအဲ့တော့ကျွန်တော်တို့ဒီအားလုံးလူတိုင်းကလူတိုင်းစီမှာအခက်ခဲရှိတယ်ဒါပေမဲ့လူတူးနဲ့တူကိုကြီးရိုင်းမင်းတဲ့အခါမှာအကောင်းဆုံးကိုကြီးရိုင်းမင်းကြတယ်အသင်းဝင်လေးတွေမတက်ဘူးအသင်းဝင်မဝင်ဘူးအသင်းဝင်အောင်ကျွန်တော်တို့ပြောပေးကြတယ်နော်ဟို executive မပိတ်ဘူးပိတ်အောင်ကျွန်တော်တို့ share ဝင်အောင်ပြောပေးတယ်เนาะမိတ်ဆက်ရှာမတက်ဘူးတက်အောင်တင်ပေးတယ်ဖုန်းလေးတွေကင်တက်ဘူးတက်အောင်တင်ပေးတယ်เนาะဟိုကိုယ့်ရဲ့အရေးချင်းလေးတွေမြင့်တက်လာတဲ့အခါမှာဥစ္စာဖြစ်တတ်တယ်เนาะအဲ့တော့ကျွန်တော်တို့အကောင်းဆုံး
ကျူးစားကြမယ်လို့ပြောချင်တယ်အားလုံးပဲကျူးစားကြမယ်အဲတကြံရက်ဒီမှာဟိုဗီဒီယိုတစ်နေ့တစ်ပုတ်တင်မယ်ပြောပြမယ်မတင်ဖြစ်တဲ့အတွက်အရင်တောင်းပန်ပါတယ်တကြံရက်ဒီမှာတကြံနားလိုက်တာဖြစ်တယ်မနေ့ကပြန်စပင်မယ်လေမနေ့ကနည်းနည်းပြဿနာလေးတစ်ခုရှင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဗီဒီယိုမတင်ဖြစ်တာဖြစ်တယ်အားလုံးပဲညတောင်းပန်ပါတယ်လို့ပြီးတော့နေ့စဉ်ဒီမှာတစ်ပုတ်တင်ပြီးသွားပါမယ်အားလုံးမင်္ဂလာပါခင်ဗျာเนาะ